အခုဆက်ပြီးတော့ထူးခြားစံပြသတင်းများအစီအစဉ်ကိုတင်ဆက်ပေးပါဦးမယ်ရှင်။အလှပပြိုင်ဆိုင်မှုကြောင့်ပြဿနာဖြစ်ရတာလူတွေတင်မကပါဘူး။ Sorry ကကလအုပ်အလှပြိုင်ပွဲမှာလည်းအရေးအကြောင်းရောက်အောင်လို့ Botox ထိုးမှုနဲ့ပြဿနာတက်နေကြပါပြီ။နောက်ဂျပန်နိုင်ငံမှာတော့စီးလာတဲ့လူကနေရာတကျသွားမချွတ်မိရင်သုံးမိသားပြန်မထားမိရင်သူ့နေရာကိုသူပြန်သွားသိမ့်နိုင်တဲ့ဖက်နှက်တွေနောက်ထိုင်းစရာဖုံတွေနဲ့ဇပွဲတွေတီထွင်လိုက်ပါပြီဒီလိုမျိုးကဘာတလွားကထူးခြားတဲ့သတင်းတွေကိုတော့ကိုကြီးညက်နဲ့မရှာဖောင်တို့ကပြောပြပါလိမ့်မယ်ရှင်ဆော်ဒီအရေဗျာနိုင်ငံကလအုပ်အလှပြိုင်ပွဲမှာပိုလှအောင်အသားအရေးအကြောင်းပျောက်စီထိုးထားတဲ့ကလအုပ်တဒါဇင်လောက်ကိုပြိုင်ပွဲကနေထုတ်ပယ်ခဲ့ပါတယ်။မြို့တော်ရီရဲ့ပြင်နာမှာကျင်းပတဲ့ဒီပြိုင်ပွဲမှာကလအုပ်တို့ရဲ့အရာအမောင်းနှခမ်းပါခေါင်းနဲ့ဒူးတွေကိုကြည့်ပြီးအမှတ်ပေးကြတာပါ။တလကြာကျင်းပတဲ့ကလအုပ်ပြိုင်ပွဲဟာဆော်ဒီအရေဗျာယဉ်ကျေးမှုကိုမြှင့်တင်ဖို့အတွက်နှစ်စဉ်ပြုလုပ်ကြတာပါ။ကလအုပ်တွေကိုရှေးခေတ်မှာတော့အစားအသောက်ကုသန်းရောင်းဝယ်ရေးအိမ်မွေးတိရစ္ဆာန်နဲ့စစ်တိုက်တဲ့နေရာတွေမှာအသုံးပြုခဲ့ကြပြီးအခုခေတ်ကလအုပ်ပွဲတော်မှာတော့အလှပြိုင်ပွဲတွေအပြေးပြိုင်ပွဲတွေမှာတုံးကြပါတယ်ထိတ်တန့်အရေးအသွေးရှိတဲ့ကလအုပ်တကောင်ဟာဆော်ဒီငွေ real သန်းနဲ့ချီပြီးတင်ပါတယ်ကလအုပ်ပွဲတော်မှာအစားအသောက်ဆိုင်တန်းတွေအမတရားပစ္စည်းရောင်းတဲ့ဆိုင်တွေနဲ့ကမ္ဘာအရှိဆုံးနဲ့အပူဆုံးကလအုပ်တွေကိုပြသထားတဲ့ပြကန်းတွေပါဝင်ပါတယ်ဂျပန်နိုင်ငံ Nissan Car Company ကသူ့နေရာသူပြန်သွားနိုင်တဲ့ဖက်နှက်တွေ၊ထိုင်းစရာဖုံတွေနဲ့ဇပွဲတွေကိုဂျပန်ရိုးရာဟိုတယ်တစ်ခုမှာစတင်သုံးပြလိုက်ပါတယ်။ဒီပစ္စည်းတွေမှာသုံးထားတဲ့အလိုလျောက်ပြန်သိမ်းတဲ့စနစ်ဟာ Nissan Car Company ရဲ့ကားရရမယ့်နေရာစီကိုအလိုလျောက်မောင်းသွားပြီးတော့ရပ်နိုင်တဲ့ Pro Pilot Park နည်းပညာဖြစ်ပါတယ်။ပစ္စည်းတွေအသုံးမပြုတော့တဲ့အချိန်မှာခလုံနှိမ့်လိုက်ုံနဲ့ထားနေကြနေရာစီကိုအလိုလျောက်ပြန်ရောက်သွားတာပါ။ဖက်နှက်တွေမှာဆိုရင်အနောက်ဘက်မှာဘိန်းလေးနှလုံးမော်တာနဲ့အာယုံခံကိရိယာတွေတက်ဆင်ထားတာပါဒိုဂျိုအနောက်ဘက်တောင်ပေါ်မြို့လေးဖြစ်တဲ့ဟာကုန်းက Profilot Park Broken Hotel မှာကန်ထူးသူဇုံတွဲတွေကိုအခမဲ့တဲခိုဝင်ပေးမယ်လို့ Nissan Company ကကြေညာထားပါတယ်ဒီရိတ်ဒီဇိုင်းတောင်းသူတယောက်ကနောက်ခြေကနေအိမ်သုံး Prebo ကတွေထုတ်လုပ်ဖန်တီးပြလိုက်ပါတယ်ဘာမီဟန်စီးတီတက်ကတူမှာထုတ်ကုန်ပစ္စည်းဒီဇိုင်းပညာကိုတင်ကြားခဲ့ပြီးသူ့ရဲ့ဘွဲယူပြဘွဲအတွက်လုတ်ပြရမယ့်ပစ္စည်းကိုစဉ်းစားရကနေအခုလိုနောက်ချေးကိုအသုံးပြုဖို့ဖြစ်လာတာပါနောက်ချေးဟာအတော့ကိုအသုံးနေတဲ့တဘာဝသယင်ဇာတတစ်ခုဖြစ်တယ်လို့လည်းသူကပြောပါတယ်ရေရှည်ခံပြီးတော့တဘာဝပစ္စည်းလည်းဖြစ်ဖို့ကိုအာရုံစိုက်ခဲ့ရတာပါပန်းအိုးတွေခွေးကြေးထိုင်ခုံပူလေးတွေကိုဖန်တီးခဲ့တာဖြစ်ပြီးတော့ဒီပစ္စည်းတွေအကုန်လုံးကိုပြန်လည်အသုံးပြုလို့ရပါတယ်အာဖရိကတိုင်းပြည်တွေမှာလည်းနောက်ချေးကနေမြေဩဇာအဖြစ်အသုံးပြုတာမိသိန်းတက်ငွေကနေစွန့်အင်ထုတ်တာရှုနဲ့ရောနေပြီးအိမ်အဆောက်အုံပစ္စည်းအဖြစ်သုံးတာမျိုးတွေလည်းရှိပါတယ်။အခုလိုပရိဘောဂတွေလုတ်တဲ့နေရာမှာတော့ပိုးသက်ထားတဲ့နောက်ချေးကိုတစ်ဈေးတွေနဲ့ရောပြီးနောက်ချေးရဲ့မူရင်းအယောင်အသွေးမပြည့်အောင်စီမံပြုလုပ်ထားတာပါ။ဝယ်ယူအသုံးပြုမဲ့သူတွေအနေနဲ့ထိုင်ခုံပန်းအိုးတွေရဲ့အသားကိုကြည့်ပြီးဒါကဘာနဲ့လုတ်ထားတာလဲဆိုတဲ့သိကျင်တဲ့စိတ်ဖြစ်ပေါ်လာအောင်ဖန်တီးထားတာပါ။